ဗီယံနိုင်ငံရဲ့ပန်းတွေကိုတခြားနိုင်ငံတွေစီတင်ဖို့ရောင်းချတဲ့ဈေးကနိုင်ငံရဲ့အကြီးကဲဈေးကွက်ဖြစ်ပါတယ်။ Valentine's Day ချစ်သူများနေ့မှာ young အများတိုင်းကများအောင်ရည်ရွယ်ပြီးတော့ Valentine ချစ်သူလက်ဆောင်အဖြစ်ပေးနိုင်အောင်ပန်းတွေကိုအမေရိကန်နိုင်ငံစီတင်ဖို့ရောင်းချဖို့ကြိုးတက်ထုတ်ပို့ပြင်ဆင်နေကြပါတယ်။လစ်ပောင်းများစွာအတွေ့အကြုံကနေရတဲ့ကျွမ်းကျင်မှုတွေကြောင့်ပန်းဆိုင်ပြိုသူတွေဟာအတူအောင်လင်းစီတွေကိုလက်တစ်ဖက်ထဲနဲ့လာကူနေပါတယ်။ ဒီဈေးပါတွေကချစ်သူများနေအတွက်မပါမဖြစ်သိကြတာဖြစ်ပြီးတော့ကိုလံဘီယာနိုင်ငံဘိုကိုတာမြို့မြောက်ဖတ်7ကီလိုမီတာအကွာမှာရှိတဲ့ချီယာမြို့ရဲ့မိုဂျာဘယ်လိုပန်းကင်မှာဒီဈေးစီပါတွေနဲ့အထူးအလို့များနေကြတာပါဒီအခြေရာဒီကာလာဟာကိုလံဘီယာမှာလဲထိုင်သူတွေအတွက်ຢာအီအလုတ်ကံအခွင့်လန်းပေါင်း19000ဖတ်တီပေးပါရတယ်ဒီထဲကမှအမျိုးသမီးတွေအတွက်အလုတ်ကံအခွင့်လန်းက65ຢာကံလုံးရှိတယ်လို့ကိုလံဘီယာပတ်တည်ပို့သူများအတင်းကအဆိုပါတယ် ဗတဲ့ပိုရောင်းချတဲ့ဈေးကွက်ဟာကိုဗစ်ကေယောကကာလအတွင်းမှာအမေရိကန်ဒေါ်လာ1ဘီလီယံကျော်အထိစံချိန်တင်ရောင်းချနိုင်ခဲ့ပါတယ်။ကိုဗစ်ကပ်ပေးကာသက်ချက်တွေကြောင့်လူတွေဟာအိမ်ပါပဲနေကြရတာမို့သူတို့ရဲ့အိမ်တွေကိုပန်းတွေနဲ့အလှဆင်ကြခဲ့ကြတာပါ။ဒီတဲ့ချစ်သူများနေမှာတော့အဓိကအမေရိကန်ပြည်တော်စုကိုပန်းစီပေါင်း890ကျော်တင်ပို့နိုင်လိမ့်မယ်လို့ပန်းဆိုင်ပုသူတွေကခန့်မှန်းထားကြပါတယ်။ La Floresta Colombia Zona Petecidas Primero porque tenemos una cantidad de ban Colombia ban တ Col ွေကလူကြိုက်များပါတယ်ပထမအချက်ကအမျိုးအစားတွေများလို့ပါကျွန်တော်တို့မှာဘန်မျိုးစိပ်ပေါင်း90လောက်ကနေလာတဲ့ဘန်အမျိုးအစားပေါင်း1600လောက်ရှိပါတယ်ဒါကြောင့် Colombia ဘန်တွေရဲ့ဆောင်းဖို့က diversity that inspires ဆွဲဆောင်မှုအပြည့်နဲ့မတူကွဲပြားမှုဖြစ်ပါတယ်ဒုတိယတစ်ခုကတော့ဘန်တွေရဲ့အသေးသွေးမြင်မားမှုပါ Colombia ဘန်တွေကကြာရှည်ခံတယ်လို့အကြောင်းကလည်းသိကူလှပါတယ်ဒါက တော်တော်လေးပစ္စည်းကောင်းကြိုက်တဲ့အာရှဈေးကွက်တွေလိုမျိုးဈေးကွက်တွေကိုပို့လို့ရတဲ့ထူးခြားတဲ့အစီအသေးမျိုးပန်းတွေပါကိုလံဘီယာနိုင်ငံကပတ်တင်ပို့မှုစုစုပေါင်းမှာ develop time ချစ်သူများနေ့အတွက်ပတ်တင်ပို့ရောင်းချမှုက9500ခန့်ရှိတာပါ2023ဖလန်တိုင်းအတွက်သူတို့စီးကလည်းဖြတ်တောက်ပြင်ဆင်ထားတဲ့ပတ်တန်ဂျိန်6200ကိုတင်ပို့နိုင်ခဲ့ပြီးတော့ဒါကအမေရိကန်ဒေါ်လာ380ဝန်းကျင်တန်ဖို့ရှိခဲ့ပါတယ် ဒီလိုကိုလာဗီယာကအရေးသွင်းပြတ်တွေကိုအမေရိကန်လိုက်ကအပြင်ကနေတာဂျပန်စပိန်နဲ့ဘရစ်တိန်နိုင်ငံအပါအဝင်လိုက်ကပေါင်းတရာကျော်အထိတင်ဖို့ရောင်းချနေတာဖြစ်ပါရဲ့ရှင်ကျွန်မအလီပါပါ